အများပြည်သူပိုင်နေရာတွေကိုပြည်သူတွေပြန်ပိုင်ဆိုင်ရေးကိုလွှတ်တော်ကအတည်ပြုပေးလိုက်တဲ့အတွက်မြို့နယ်လိုက်ပြည်သူပိုင်နေရာတွေကိုရှေ့လျှောက်ကာကွယ်နိုင်ဖို့မျှော်လင့်ထားတယ်လို့လွှတ်တော်ကိုယ်စားလှယ်တွေကပြောပါတယ်ဒီသတင်းကိုခင်းင်းဖြူဆိုးကပေးပို့ထားတာပါဇွန်လ16ရက်နေ့ကရန်ကုန်တိုင်းဒေသကြီးလွှတ်တော်ဒုတိယပုံမှန်အစည်းအဝေးနောက်ဆုံးနေ့မှာအများပြည်သူပိုင်နေရာတွေကိုပြည်သူတွေပြန်လည်ပိုင်ဆိုင်ရေးအတွက်အတည်ပြုပေးလိုက်ပါတယ်။အခုကိစ္စကပြည်သူတွေရဲ့အရေးကြီးကိစ္စဖြစ်တာကြောင့်အတည်ပြုပေးလိုက်တဲ့အတွက်ပြည်သူပိုင်နေရာတွေကိုပြည်သူတွေကပဲအသုံးပြုနိုင်အောင်ကာကွယ်သွားဖို့ဆက်ပြီးလှုံ့ဆော်သွားမှာပါ။ဒါတော့မှဒါကိုအတည်ပြုလိုက်တဲ့အတွက်ကြောင့်ပြန်ပြီးတော့မယ်။မတို့ကဒါကိုပြန်ပြီးတော့ပြန်လည်ပြီးတော့ဖတ်ဆယ်လို့ရမယ်။ဖတ်ဆယ်လို့ရမယ်ပေါ့နော်။အဲ့ဒီတော့မတို့ကညံကျေးဇူးတင်မယ်။ဒီမို့ဆိုရင်မတို့ဒါတွေကသူတို့ပြန်ပြန်ပို့ပြီးတဲ့ခါကျရင်ဒီမိသက်ကံကြီးပျောက်သွားအောင်။ဘုဆိုဒီဆိုရှင်ရဲ့အောင်မြင်တဲ့အမားတို့ကိုယ်တိုင်လည်းဒါလေးကိုညွတ်နယ်လိုက်ပေါ့နော် highlight ထုတ်ပြီးပြမယ်ခါကျရင်ဒါကိုအမားတို့ကပြလိုက်တဲ့အတွက်ကြောင့်အမားတို့ညွတ်နယ်မှာရှိတဲ့ဒီလိုပါ area တွေအမားတို့ကာကွယ်နိုင်လိမ့်မယ်အမားတို့ယူချင်ကာကွယ်နေခွင့်ရဖို့လည်းအမားတို့တက်ပြီးစူးစမ်းပေါ့နော်ဒါဒုတိယအဆင့်ပထမဆင့်ကတော့ညီမလေးရဲ့ဟိုအမားတို့ဒီဆိုအောင်ကဒုတိယဆင့်ညီမတို့မှာရှိတယ် public area တွေအမားတို့ကပြောလဲပြောထားပြီးပြီတော်မှလည်းညီမပြန်တော့အဲ့ဒါကြီးကမတော့ထပ်ပြီးတော့သူတို့ထပ်ပြီးကာကွယ်နေကာကွယ်ပေးနိုင်တော့မယ်ဆိုတဲ့ကြောင့်မို့အမတို့ဝန်တောင်းပါတယ်ဒီကိစ္စကိုလွှတ်တော်ကအတည်ပြုပေးပေမဲ့လက်တွေ့လှုပ်ဆောင်ချက်တွေမှာလိုအပ်ချက်တွေရှိလာရင်လာမယ့်လွှတ်တော်တက်တန်းမှာကိုယ်စားလှယ်တွေအားလုံးညှိနှိုင်းပြီးပြန်တင်ပြတာတွေဆွေးနွေးတာတွေပြုလုပ်သွားမယ်လို့ပြောပါတယ်တိုင်းဒေသကြီးဆိုရရဲ့ဂတိကိုပဲအာမခံချက်တွေနဲ့ပတ်သက်ပြီးတော့လေးလာဆောင်ကြည့်ဖို့ဆိုပြီးကော်မတီတစ်ခုဖွဲ့လာရှိတယ်အဲ့ကော်မတီကအခုဒီနေ့မေးခွန်းတွေမေးသွားတယ်ဆိုရတင်တယ်ဒါတွေပုံမှန်ပြန်ဖြေရတာရှိတယ်ဒါတွေနဲ့ပတ်သက်ပြီးတော့တောက်လျှောက်သူတို့မှတ်တမ်းတင်တယ်နောက်တင်နေပြီးတော့ဒီပေါ်မှာကျွန်တော်တို့ဒီကော်မတီရဲ့အပါဝင်ပေါ့နော်ဒီကော်မတီနဲ့ပုံစံတွေနဲ့ပူးပေါင်းပြီးတော့နောက်ပိုင်းနေလည်းအများအန်းဒါချက်ကန်ပေးလာပေါ့နော်စောင့်ကြည့်နေမှာဖြစ်တယ်တကယ်လို့တော့ဒီဂရီကိုဗစ်တွေအမှတ်ကန်ချက်တွေဒါတွေကိုဒါအစိုးရအနေနဲ့လည်းတတ်နိုင်မှာတို့စူးစမ်းမှာပဲဒါပေမဲ့အဲ့ထက်ကမှကျွန်တော်တို့သူ့တော်ကိုယ်တိုင်အနေနဲ့ပြည်သူတွေအနေနဲ့ကျွန်တော်တို့ဒါလိုအပ်ရင်တော့ဒါနောက်တော့ဒါတက်တန်းနေကြရပါတော့တော်တော်တက်တန်းနေမှာကျွန်တော်တို့ခုနကပြောလို့မေးဖို့နဲ့ပြန်မေးတာမျိုးနော်အဲ့လိုပုံစံနဲ့ဒါချိန်ညှိသွားလို့ရှိပါအများပြည်သူပိုင်နေရာတွေကိုအများပြည်သူပြန်လည်ပိုင်ဆိုင်ရေးအတွက်စီစဉ်ဆောင်ရွက်ပေးရန်တိုက်တွန်းတဲ့အဆိုကိုတင်ကန်းကျုံမဲဆန္ဒနယ်ကဦးနေဖုံလန်ကမေးမြန်းခဲ့တာဖြစ်ပြီးလွတ်တော်ကိုယ်စားလှယ်ချက်လေးဦးကမြို့မြို့နယ်တိုင်းကပြည်သူပိုင်နေရာတွေမှာဌာနဆိုင်ရာပုဂ္ဂလိကကုမ္ပဏီတချို့ကဝင်ရောက်နေရာတွေကိုလွတ်တော်မှအချက်လက်တွေနဲ့တကွာတင်ပြပြီးထောက်ခံခဲ့ကြတာပါအတီးပြို့ဖို့နဲ့ပတ်သက်ပြီးအဆိုရနဲ့လွတ်တော်ကြားမှာသဘောထားကွဲလဲမှုနဲ့မဲခွဲဆုံးဖြတ်ပြီးနောက်အဲ့ဒီအဆိုကိုလွတ်တော်ကအတီးပြို့လိုက်တာပါအရင်အစိုးရလက်ထက်ကအများပိုင်းအဆောက်အုံတွေကိုပုဂ္ဂလိကလှည့်ပြောင်းတဲ့နေရာမှာပွင့်လင်းမြင်သာမှုမရှိလို့ဝေဖန်ထောက်ပြတာတွေလည်းရှိပါတယ်ကျွန်မခင်းင်းပြဆိုပါ